တော့တွင်နဲ့နေယုံမိမတံမဲ့ဂွီးဂွီးမီအောင်နှက်ညက်တာရေနေရထဲမှာတနခါးချောက်တွေမစင်တာရေငါယွန်းတကွာဒါကတော့ကိုကြီးချိတ်ရအနေရလွေမထားကောင်းပဲကိုဗျနို့နှက်တွဲလောင်းထားတာတော့ဘယ်နဲ့လုံးမလဲမင်းတနခါးချောက်တွေကရောကွာကိုကြီးချိတ်ကလည်းဗျာကတိကတအပြစ်မဟုတ်တော့အပြစ်လုံးနေပြန်ပါပြီတနခါးညတိုင်းလဲအိတ်လို့ဗောဗျဟေးဟေးခေးနေစမ်းပေးရစီကွာကိုကြိတ်တီညင်းပေတန်းဖြင့်နှုတ်ဖျားကထိုသူညီးလိုက်တော့လေစိတ်မျက်စိ၌ကမက်ရွှေပွင့်ကိုတရေရေမြင်နေမိသည်မက်ရွှေပွင့်သည်ဒီတရေသူပွဲကတော်မဟုတ်ဆိုးမှာအသက်40ကျော်41နှစ်အတွင်းတာသမီမရှိလုံးချင်းကိုဟန်တောင်တင်းလာသည်ကြားကောင်းလက်ကောက်ကိုဝတ်၏စီပေါ်လေးတောက်တတ်၏ကွန်ဆာတတ်သည်ကွန်ဆာသောအခါလက်ညှိုးတစ်ခုလက်မတစ်ခုဖြင့်နှကန်းကိုတက်လေရှိသည်ထိုအခါငပူတင်းပါဇက်ကလေးနှင့်ပင်တူတော့သည်သူဤကိုမအမြဲလိုလိုတောင်တန်းကြီးနှံ့မွေးနေသည်စကားပြောသောအခါပျော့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 နှင့်အာလီလီပြောတတ်သည်ကိုကြိတ်အလေလာစဉ်ကကိုကြိတ်ကိုလက်ဖက်ရည်ချမ်းလက်ဖက်ငပုတ်ကြောင့်များနှင့်တယိုတတိအခံပူသည်ကိုကြိတ်လက်တော့ရန်ဘီရိုကိုတော့ဖွင့်ပြီးလျင်လက်တော့ပေါ်ကိုထုတ်ချပေးပူသည်ကိုကြိတ်သည်တော့ရဲကိုသိသည်သာကြည့်၏တော့ပေါင်းဆက်နေချောင်းမွေနှဖာကလောမွေသားကြားထိုးတို့ကိုတွေ့မြင်သည်တော့တွင်တွင်ပဝါဖြူတစ်ထည်ခြည်လျက်ရှိသည့်အပြင်အယိုးဖြူစိတ်ပရီးတကုံးလဲဝင်းလျှော့ပတ်လျက်ရှိလေသည်ဧကန်စင်ကမက်ရွှေဝင်သည်ကိုကျဲဤဝဲဘက်ဘေးတိုက်ထန်၍ဧကန်သည်တော့တဲကိုပခုံးပေါ်သို့ပြစ်တင်ထားသဖြင့်တော့အပေါင်းတို့သည်မက်ရွှေဝင်ဤကြောကိုမှီလျက်ကိုကြိတ်ကိုတစိတစောင်းကြည့်ကမျက်စပြစ်နေသည်နှင့်တူလေသည်ပဝါဖြူနှင့်စိတ်ပစည်းတို့ကရင်ဘက်စီတွင်တွဲတွဲခု၍အိမ်ဒီရစွာနေကြသည်ရှက်စရာကွယ်တို့ရဲ့ဒီအကြောင်းကိုလာမပြောကြစမ်းပါနဲ့မမပွင့်ရဲ့မမပွင့်မှလည်းရှီးပုံရှီးကန်ကအကျိုးပေးလာတဲ့အတိုင်းကြီးမြင့်တိုးတက်ဖို့ကျမတို့အရက်မှလည်းစက်တည်ရှိဖို့ပါပဲဩကိုကြီးကိုလမ်းမီရှိစဉ်တုန်းကတော့ကျမတို့အရက်မှာသူပဲဦးစီးခေါင်းဆောင်ပြူပြီးတကြံအခါဆိုရင်လဲဇီဝိတာဌာနနွားအုပ်များကိုလှုပ်လို့ကစုံကကြရင်လဲမင်းကြီးနောင်လှဲ့လို့အရက်ဆက်မှာဆိုရင်လဲသူပဲအုပ်စည်းတာပဲ။ဩမျက်စိထဲမှာမြင်နေသေးတော့အေးအေးကိုလမ်းမီကတော့ကုသေးလဲမပြတ်ရအကအခုံအတီးမှုန့်လဲဝါသနာပါတဲ့ဤ။ဒါကြောင့်မို့ကျမတို့ကမမပွင့်ကိုအခုတိုက်တွန်းနေရတာပါ။အရက်လဲတက်စီရှိပါတယ်မမပွင့်ရဲ့။တော်ပါ၏ညီလူကပစိုးကပုံကလေးမကမကနဲ့ငါအင်မတန်မြင့်မြတ်ကတဲ့။ဩသူတို့မင်းယောက်ျားသားများမှာပစိုးကပုံနဲ့မှတင့်တယ်တော့မပေါ့။နောက်ပြီးတော့ထုံးမူထဲမှာထုံးသိမ့်နှိတ်ကလောပုံနေမှအင်ကပန်းကိုတုတ်တာဟာငါမကြိုက်ပါဘူး၏။မမပွင့်ရဲ့ဒီလောက်ဟာကလေးများကိုယ့်လက်ထဲရောက်လာတော့ပြုပြင်ယူရတာပေါ့။ရှက်စရာ၏ရဲ့ဒီရွယ်ကမှအိုးမမပွင့်ကလည်းရှက်စရာမဟုတ်တာပဲကျမတို့တော့ကြီးကံပလက်ပြန်မှရှက်မယ်ပဒီနဲ့နေပြရစီအေးမက်ရွှေပင်သည်နေပင်နာတန်းဖြင့်နှုတ်ဖျားကထိုသို့တရားကြလိုက်တော့လေအိမ်ဦးခန်းတွင်တမြင်ကြွေထိုင်သွားဘူးသောကိုကြိတ်ကိုညံယောင်ဖြစ်နေမိသည်ကိုကြိတ်သည်တောကမယ်ရွာသားယခင်ကလေသူကြီးမုတ်ဆိုးဘူးအသက်45နှစ်သာသာသားသမီးမရှိလုံချင်းလူလုံးလူဖန်တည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 ်ကွန်ဆာလွန်သဖြင့်တနက်ကြကြလက်ဖက်လဲကြိုက်တတ်သည်မယားမရင်မမင်းပုံရှိစဉ်အခါကမယားအပြုစုကိုခံ၍မယားဤလောင်းရည်ကိုကိုလျက်စာကလေးပေကလေးနှင့်ခက်အေးအေးနေခဲ့သူဖြစ်သည်စကားပြောကောင်းတရားဟောကောင်းမန္တလေးပစိုးကိုခါဖို့ကမချလေပင်တွင်ဇလုတ်ဤဝဲရနှစ်ဖက်၌စိမ့်နီနှယုတ်နှယုတ်ထိုးထားသည်မရှိပွင့်ရဲ့ကျုပ်တို့မှာပွဲတဲ့ကလူမင်းသားကြီးတားဖြစ်ကံထွက်နေကြပြီမင်းသားကြီးဟာရေမန်ကိုရှူလိုက်လို့မိမိအကိုမှာကြားကောင်းကြီးပေါက်နေရကိုမြင်တော့မှအမေမင်းရုပ်သွင်အရှိကြုံမြင်မိအောင်စောင်းလိုက်ရခုရဝေဆန်ရေမန်ကိုရှူလိုက်ပါအမှုမကောင်းရရတီနှင့်တာကီစစ်မာတဖြစ်သူပြောင်းပါဘကောအဟောင်းရုပ်ပြက်လေးဘက်ကိုထောက်လို့မို့ကြောက်စပွဲများမွေးဖွားဖွားနဲ့တော်ကြဤကံဖြစ်ခဲ့ပြီမှန်ပါဘောနိုင်ငံကမဲမဲသားလူလာမျက်ချေကိုမြင်ဖွယ်မှရှိသေးရဲ့လားမမေဖေဟာအဲ့ဒါမျိုးလူနေကြပြီမရွှေဝင်းရဲ့ဟု
မင်းသားကြီးလေတန်းဖြင့်ကိုကြိတ်ကဆိုပြလိုက်တော့အခါမရွှေပွင့်သည်ကိုကြိတ်ဤဇလုံးပေါ်ကတလုံးလုံးတရွရနေကြည်မြင့်ကြည်ဖြစ်နေကြသောစေးနီနှယုတ်တို့ကိုငေး၍ကြည်ရင်မျက်ရည်များပင်ဝိုင်းလာပူသည်ကိုကြိတ်သည်မရွှေပွင့်၏အိမ်သို့လာရောက်လက်ပတ်ခဲ့သည်မှာ6ကြိမ်ရှိလေပြီမင်းမဟုတ်ပင်ဇာတာညှို့ခိုင်းမှုအိုးဘုံ၌ပုံရှောင်နေခဲ့ရကြောင်းဇနကမင်းသားသည်မဟာသမုဒ္ဒရာရေပြင်ကျယ်၌လုံလာမလျှော့ပဲလက်ပစ်ကူးခဲ့ကြောင်းတမ္ပတ္တရတရား၄ပါးအကြောင်းရံအောင်ခြင်းတရား၄ပါးအကြောင်းအိမ်တွင်းကမိကိုအိမ်ပြင်သို့မထုတ်အိမ်ပြင်ကမိကိုအိမ်တွင်းသို့မတွင်းသောအိမ်ရှင်မဝိတာခာအကြောင်းခန္ဓာ၅ပါးယုံနံတရားအကြောင်းအမတန်ခက်ခဲနံနေသောပဋ္ဌာန်းတရားတော်ကြီးအကြောင်းမရလင်အိမ်တော်ရှင်များကိုတရားမင်းကပင်ပူဇော်ဥညွတ်လေးရှိကြ။မိမိမှာမွေးလာကလွန်နေရင်လက်ခွင်ဆန်းခွင်မှပါပကျူများဆင်းရမည်ဖြစ်၍ဇာတာတန့်စင်တော်မူဖြစ်ကြောင်းတို့ကိုအဝဇန်းရှင်ရှင်ဟောပြောလေးရှိသည်။ထို့သူဟောပြောသည့်အခါတိုင်းလေဘင်းကစေးနီနှယုတ်နှယုတ်သည်ငကူကယူရီးယားကကနေဟန်ထူထားသဖြင့်ယူရီးယားကကနေသည်ဟုထင်ရသည်။မရွှေပွင့်ကလည်းတော့စနေချောင်းရှိထားသောတော်ရဲကြီးကိုပခုံး၌တင်ကစည်းကွက်ငယ်ကလေးပေါ်မှာအိမ်နေရရအခန့်လေးရှိသည်ခွန်နှကြိမ်မြောက်အလေရောက်လာသောအခါကိုကြိတ်သည်အခါတိုင်းနှင့်မတူအမဲလူလူချူပြုံးနေသည်မရွှေဝင်းသည်လည်းဘာဖြစ်သည်မသိအပြူပြန်းကလေးပေါ်မှာခဏခဏရှက်တက်နေသည်တနေ့နက်နက်စောစောတွင်ကိုကြိတ်သည်အိမ်ခန်းတွင်မှထွက်လာသောမရွှေဝင်းကိုပိုင်စိုးပိုင်နှင်းကြည့်၍ပြုံးနေသည်မရွှေဝင်းသည်ခေါင်းငုံလျက်ထွက်လာ၍အိမ်ပြင်ဆောင်သို့ကူးရင်းပြုံးသွားသည်နောက်တစ်ခေါက်အလာတွင်ကိုကြိတ်တွင်ရှိစုမစုအိမ်တော်ပစ္စည်းများကိုတင်ယူလာခဲ့သည်ကာလာသားကောင်းအားဂဲဘုံငွေအစိတ်ပေးလိုက်ပြီးနောက်အရက်လူကြီးလေးငါးဦးကိုဖိတ်၍လက်ဖက်တထုပ်စီအညာကုန်းအိမ်တလုံးစီကမ်းလိုက်သည်တလခန့်ကြာသောအခါတနေ့တနိုင်နေ့လယ်နေခင်းနေဘူးပြင်းလာသည်လေဘူးကလည်းတစ်ခါတခါဝေ့လာသဖြင့်အိုက်ဆက်ဆက်နိုင်လာသည်ထိုအခါနွားလေးတစ်စီးသည်တအီအီတကြီးကြီးမြည်လျက်အင်ရှိကိုဖျက်၍မောင်းသွားသည်ထိုအခါအင်ရှိခွေးကဦးတဲ့အသေးလေးကရားလာရွေလာမသိလေးဘက်ထောက်ထား၍ကြကြလောင်လောင်ဥပါလိ၏မရွှေဝင်းကဟဲ့ခွေးတိတ်နွားလေးကသူ့ဘာသာသူမိတာနင်းနဲ့ပါဆိုင်လို့လေအင်ဦးကန်းတွင်တင်မျိုးပြချောပေါ်၌အစင်းသားအိတ်နေသောကိုကြိတ်သည်ခေါင်းထောင်ကြည့်လိုက်၏ထိုအခါမရွှေဝင်းကနင်းကိုမွေးမိတာငါးပါးကြီးမှောက်နေပြီနေဟာဥတက်ဟောင်းတက်တာတခုပဲတည်တယ်။နေမှာဘာအမွေးတပင်းမှမရှိဘူး။ခွေးသည်အူရက်၍ခွေးပဲဥတက်တာပေါ်ပြဟုစင်ကြီးကန်ကျင်သောအမူအရာမျိုးဖြင့်မရွှေဝင်းကိုတစ်ချက်လှမ်းကြည့်သည်။ထို့နောက်လေဘင်းကဝဲကြောက်ကိုနောက်ကျဖြင့်အရာဖြောက်ကအိမ်ပေါ်မှဆင်းသွားလေ၏။ဆင်းငါ့ဘုံကအခုဆင်းနေမှာလေဘက်တခုပဲရှိတယ်။တကူလုံးဝဲကြီးပဲ။မရှိဝင်းရဲ့ခွေးနဲ့ဖက်ပြီးရံဖြစ်ရမလားဖြစ်တယ်ဖြစ်တယ်တော်နဲ့ဘာမှမဆိုင်ဘူးတဲဒီမိမဘာမိမလည်းဘာအမွေးအပင်ရှိလို့လဲကွတော့တယ်ပဲရှိတယ်မဟုတ်လားတွဲတွဲမတွဲတွဲတော်နဲ့ဘာဆိုင်နေလဲကိုင်းတေရော့ရဲ့ဟူငေါလျက်ကိုကြိတ်သည်မရွှေဝင်းကိုအနီးရှိကုန်းအိမ်နဲ့ဆွဲပေါက်လေ၏မရွှေဝင်းသည်ကြောပေးရရှောင်လိုက်ပါ၏သူပါတော်လဲမလို့ကြောကြီးကိုမှန်လိုက်သဖြင့်အတချာအန်တချာကွန်ညက်တချာထုံမှုတချာကွန်တီတချာကွန်ရက်တချာလွင့်စင်ပြန့်ကျဲသွားကြသည်မရွှေဝင်းသည်တွန့်တွန့်လူကတက်တော့ချက်တော့မတက်ဖြစ်ပြီးလျင်ခုနှစ်အိမ်ကြားရှိအိမ်ကြားဟိ၍ခြေပြက်လက်ပြက်ငိုပါလေ၏အိမ်နီးချင်းတို့သည်ဝိုင်းအောင်လာ၍ပွဲကတော်ကြီးရဲ့လေလူကြီးမင်းရဲ့ဟုချော့ကမော့ကရန်ဖြင်ကြသည်ညနေဆောင်အညာဆန်တင်မောကြီးစိုက်ချိန်တွင်ကိုကြိတ်သည်သူ့အရာလေးသူကိုယ်ပိုင်ပစ္စည်းတို့ကိုယူ၍အိမ်မှဆင်းသွားလေသည်မဲတရွာမောင်တမျိုးဖြစ်နေကြသည်မှာ၄နှစ်ခန့်ကြာသွားသည်တညတွင်ဒီလေးရဲ့မျိုးနှင့်မဝေးလာသောရွာတရာ၌ဖျားပွဲတော်အတွက်ဇက်တဇက်ကရန်ရှိသည်သူရာတွင်ကပြည့်မကပြည့်သိကြစွာမသိရသည်အကြောင်းမှာဆိုင်းသမားတချို့သည်မနက်ကထမင်းပွဲတွင်ဇက်စရာနှင့်အချင်းများ၍ကပ်ဖဲလုတ်ကထွက်သွားကြသောကြောင့်ဖြစ်သည်ထိုကြောင့်ချက်ချင်းလူလူ၍တွန်တေးမှဆောင်းဝိုင်းတဝိုင်းကိုမှားထားကြသည်အကယ်၍တွန်တေးဆိုင်လာခဲ့သောကပြစ်လိမ့်မည်ညဦး9နာရီခွဲလောက်တွင်ပမတန်ပေးက
တွန်ဒေးဆိုင်သမန်ရောက်လာ၏ကပြစ်ပြီးဆိုင်စရာသည်ဇမင်းသားနှင့်တချင်းတိုက်သည်ထိုအခိုက်ဆိုင်နောက်ထိုင်ကိုကြိတ်သည်ကမန်းကရန်ပတ်စာနေပေးပြီးလျင်တပတ်ညစ်ညစ်ကိုခေါင်းမှပက်လျက်မရွှေပွင့်ကိုတွေ့လိုတွေ့ညာပွဲကွင်းတွင်လှည့်ရည်ကြည့်သည်ပွဲကွင်းတွင်လူစီကားလာသည်လာသူသည်လာတော့ဝင်ဖြစ်သည်ကိုကြိတ်သည်ပွဲကွင်းတွင်မရွှေပွင့်နှင့်တူတူကိုများမတွေ့ဆိုင်ဝိုင်းသို့ပြန်လာ၍လင်ကွင်းကြီးကိုကန်ရရှာသည်ပွဲထွက်ပြီးကိုကြိတ်သည်စိတ်မကောင်းနောက်တစ်ကြိမ်ထွက်ရှာလိုက်ခြင်းသေးသည်သူရရင်ဇက်ကုံ၌ပြည်ဖုံးကားကိုလိတ်တင်လိုက်သဖြင့်နက်ကတော်သည်ခါထောက်လျက်ပေါ်လာသည်ခေါင်းတွင်ငွေကြေပေါက်ရှန်နေပတ်၍နှစ်ဆချလျက်လက်တွင်တပြေကတ်များကိုကင်လျက်ပရိသတ်ဘက်သို့မျှော်ကြည့်လိုက်သည်ဆိုင်းတန်သည်စူညံနေသည်နက်ကတော်သည်အုံးပွဲငပြောပွဲကိုဆိုင်းတန်နှင့်ချီ၍အရက်လေးမျက်နှာဘက်သို့ဆိုင်းတန်နှင့်တလှုပ်လှုပ်ပြူကာတင်မြောက်ပသပြီးနောက်လေးကန်စွာကသည်ကရပြီးသောအခါမင်္ဂလာရေထဲမှမန်းတက်လေးဟူနတ်တန်တိုင်လိုက်သည်ကိုကြိတ်သည်ခေါင်းကိုမော့၍နတ်ကတော်လှုပ်သူကိုမျက်မှောင်ကုန်လျက်ကြည့်နေမိသည်ဆိုင်းဝိုင်းထဲမှဆိုင်းနောက်ထိုင်များသည်ထုံးစံအတိုင်းဟေးဟေးဟေးဟုတုံးကြိမ်တိုင်အတန်ဖောက်၍ဆိုကြရသည်ထိုသို့ဆိုကြရသောဆိုင်းနောက်ထံများအနက်တယောက်ကမျက်မှောင်ကုပ်လျက်ကြည်နေသောကိုကြိတ်ကိုတရောင်စစ်ဖြင့်တွန့်လိုက်ရာထိုအခါမှကိုကြိတ်သည်နောက်ဆုံးတက်ရေးကိုသာဆူလိုက်နိုင်သည်ထိုနောက်ဆိုင်းတန်သည်စူညံလာပြန်၍ကသူသည်အင်ဂျီရရကနေပြန်သည်မရှိပွင့်နဲ့တော့တူတာပဲဟဲဟုတ်နိုင်မယ်မထင်ပါဘူးလေဟိုစိတ်ထဲကအောင့်မေ့လျက်ကိုကြိတ်သည်လင်ကွင်းကိုတီးမြဲတီးနေသည်ထိုနောက်နက်ကတော်အကသည်ကာယုကစဉ်အတိုင်းတဖြည်းဖြည်းတက်လာသဖြင့်ဆိုင်းတန်ကလည်းတက်လာသည်ဆိုင်းနောက်ထံများထဲမှတန်တိုင်းတယောက်ကတက်ကဲခေါ်တော်ပါပြီရဲ့လေဟုတိုင်ပြီးရာကျန်ဆိုင်းနောက်ထံများကအပြူတော်မကြာဤစီးကြုံနှင့်လေဟုဆိုကြသည်ထိုနောက်ဆိုင်းတန်သည်ဘုံပတ်နှင့်ခတ်တွတ်တွတ်မြည်လာသည်ထိုနောက်နက်ကတော်သည်ညာကြီးတစ်ဖက်ကိုရိန်းကလွှဲကညာလဝါကိုမုတ်လပွေကင်တကဲ့သို့မှောက်ချီလန်ချီခတ်တတ်တတ်ပင်ကလေသည်ကရင်ဆိုင်းဝိုင်းစီသို့မျက်စိရောက်သွားရာဟိုလူဟာကိုကြိတ်များဖြစ်နေမလားဟုသောနက်ကရိုဤအတွေးသည်လေထဲတွင်အမြင်တန်းနေတကဲ့သို့ဖြစ်လာသည်ထိုနောက်ဆိုင်းကပလုတ်တိနှင့်ဆင်းရည်ဆင်း၍တီးနေပြန်သဖြင့်နက်ကရိုသည်ဆိုင်းချက်နှင့်ကြိုက်အောင်မျက်စာပြစ်လိုက်မေးထိုးလိုက်ကပြန်သည်ပရိသတ်ဤဝဲဘက်ရာဘက်အတွက်ကိစ္စပြီးသွားသဖြင့်မျက်နာတူရှူစီတို့မျက်စာပြည့်၍မေးထိုးလိုက်သောအခါကိုကျဲဤမျက်နာတတဲ့ကိုမှမေးထိုးမိရသားဖြစ်သွားသည်ကိုကျဲမျက်နာပြတ်သွား၏လင်ကွင်းကြီးကိုလည်းမဲကတက်အကုံတီးလေတော်သည်နက်ကတော်သည်လည်းတခါတခါခုံဆော့ခုံဆော့တခါတခါပတ်ချလေကတာပြောက်ရှာသောကျမကြီးကဲ့သို့ဒရက်ကျန်းကလေ၏တပတ်နွမ်းတိုးကြီးချိတ်ထမိန်နားလဲအတော်ဖွာသွားပေမည်နောက်တခန်းတွင်ဇက်ကုံရှိပိုင်း၌ဝန်လေးပါထွက်လာ၏ဝန်စကားပြောနေကြသည်ဆိုင်းဝန်းထဲတွင်ကိုကြိတ်မရှိဇက်ကုံနောက်ပိုင်း၌ဇက်တစ်သားတစ်လုံးကိုမြည်၍ညာဓူးပေါ်ညာလက်မောင်းတင်လျက်ဥပကထိုင်ထိုင်၍ငိုင်နေသည်မရှိပွင့်သည်ကိုကြိတ်၏အနီးတွင်ကြုံကြုံထိုင်ကာခေါင်းကိုရှူထားသည်သူ့အရှိ၌ဇက်တစ်သားကိုမိထောင်ထားသောမှန်ရှိသည်မှန်ပတ်လေတွင်အယောင်တင်မျက်နှာချီဆက်ကူပန်းမြခုံးမွေးဆဲသောမှင်မင်းတန်ဘီဂျိတ်ကြောက်ပြင်းတို့ရှိကြသည်ကြောက်ပြင်းအနီးတွင်ထွန်းထားသောဖျောင်းနိုင်သည်ခက်မမင်သာလင်းလျက်ရှိသည်ထို့ကြောင့်ယခုအခါတွင်ကိုကြိတ်ဤလေပင်ကစေးနီနှယုတ်နှယုတ်သည်မီးအောင်ခက်မမင်တွင်ကိုယ်လျက်နေကြလေပြီမရွှေပွင့်ဤပခုံးပေါ်၌လည်းတော်တွဲကြည့်မရှိတော့ပြီဖြစ်မဖြစ်ရလေမရွှေပွင့်ရဲ့မရွှေပွင့်မှာမျက်ရည်များဝိုင်းလာသည်ကဲကွယ်မင်းနဲ့ကတော့မလုပ်ပါနဲ့တော့ငါပဲမင်းသားကြီးလုပ်ပြီးကြွေးပါမယ်အခုဒီစက်ထဲမှာမင်းသားကြီးတယောက်လူရဲလို့ကြားတယ်မရွှေဝင်းသည်ကိုကြိတ်ကိုမော့ကြည့်၏မျက်ရည်ဝိုင်းနေသောမျက်လုံးမှမျက်ရည်ပေါက်ကြီးနှစ်ပေါက်သည်ပါပေါ်သို့လိမ့်ကျလာကြသည်ထိုအခါဇက်ကုံရှိပိုင်းတွင်နန်းထိုင်ရှင်ဘရင်နှင့်ဝန်လေးပါတို့သည်တိုင်းရေးပြည်သဒ္ဒနာတော်အကြီးတားတော်တမိတော်အကြီးတို့ကိုဆွေးနွေးနေကြဆဲဖြစ်သည်ရှင်ဘရင်နှင့်ဝန်တို့၏စကားတို့ကိုဇက်ကုံနောက်ပိုင်းကကြားနိုင်သည်ဝင်းတပါအတန်မှန်လားပါကို
ကိုရိုရှင်မြတ်ထားအပ်တော်မြတ်တာမဟာဂရုဏာတော်ဤနဘောကြောင့်ပြီးတော်သားဆင်းရဲသားနှစ်ပါးစုံအေးကျန်ဘရုံမှာရွှေကြပန်းကဲ့သို့ရှင်လန်းလာကြပါဗျာရှင်ဘုရင်ဤအတန်တာဒုတာဒုတာဒုမင်းကြီးတို့စကားကိုရိုမြတ်ကြရလို့အာရရှင်မွေနှလုံးတော်လေးဝေးသဘောတော်တွေ့တယ်မင်းကြီးများထိုအခါဆိုင်ဝိုင်းထဲမှာပမာကြီးက ဘေတီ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 ဟိုကလေးလေးဆွဲ၍ဆိုင်းခွန်လိုက်လေတည်းဒီကန္နလောက 1935